ဒီကနေ့စွန်26ရက်နေ့မှာကြာရွတ်တဲ့အပြည်ပြည်ဆိုင်ရာမွေးစေဝါအလွဲတုံးစားမှုတိုက်ဖြတ်ရေးနေ့မှာဖန်စီရမိထားတဲ့အမေရိကန်ဒေါ်လာတန်း100ကျော်တန်ဖိုးရှိတဲ့မွေးစေဝါတွေကိုမိချိုဖျက်ဆီးခဲ့တာပါဒီနေ့ကျင်းပတဲ့34ကြိမ်မြောက်အပြည်ပြည်ဆိုင်ရာမွေးစေဝါအလွဲတုံးစားမှုတိုက်ဖြတ်ရေးနေ့ကိုရန်ကုန်တိုင်းဒေသကြီးလိုင်ဒါယာမြို့နယ်မှာမိချိုဖျက်ဆီးခဲ့တယ်လို့မန္တလေးနဲ့တောင်ကြီးမြို့တွေမှာလည်းအလားတူမိချိုဖျက်ဆီးခဲ့တယ်လို့သိရပါတယ်တိုင်းနယ်ပြည်နယ်အသီးသီးကဖန်စီရမိတဲ့မူရစေဝါတွေကိုတက်ဆိုင်ရာအာဏာပိုင်တွေကဒီလိုနေ့ဒီမှာမိချိုဖျက်ဆီးလေးရှိပါတယ်ဒီမူရစေဝါဖျက်ဆီးတဲ့အခါကိုရန်ကုန်တိုင်းဒေသကြီးစီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေစစ်ဘက်နယ်ဘက်အရာကြီးတွေတက်ရောက်ခဲ့ကြတယ်လို့သိရပါတယ်